ချင်းစက်ရတာလေးနဲ့စားလိုက်လို့ရှိရင်ဂရင်းတွေ့သွားစေမယ်ဝက်နံယိုဟင်းရဲ့ channel လေးကိုကျွန်တော်ပြန်ပြီးတော့မျှဝေပေးခြင်းပါတယ်အရင်ဆုံးရေပုတ်ပွက်စုရဲ့ထဲမှာဝက်နံယိုလေးတွေကိုထည့်ပြီးတော့ဒေယိုပုံးလေးကိုအုပ်ကအနည်းဆုံး9မိနစ်ခန့်လောက်ပြုတ်ထားပေးရပါမယ်9မိနစ်ခန့်လောက်ပြုတ်ပြီးသွားပြီဆိုရင်တော့စပလင်ရဲ့ဗရေကောရဲ့ရှောက်ပလူးရွက်ရဲ့ကျက်သွင်နီနဲ့ငရုတ်သီးစိမ်းရဲ့အချင်အတွက်မကြီးသီးမဲတို့ကိုထည့်ပြီးတော့ခဏလောက်လေးမှွေပေးကဒေယိုပုံးလေးအုပ်ပြီးတော့စူပွက်လာတဲ့ထီကိုခဏလောက်ဆက်ပြီးတော့တည်သွားပေးပါမယ်အခုလိုမျိုးဟင်းရီကစူပွက်လာပြီဆိုရင်တော့ကျွန်တော်တို့ခန်းကျင်သီးရဲ့ခန်းကျုပ်သီးရဲ့အရသာအတွက်စားရဲ့အသီးရွက်မုံရဲ့ငံပြာရည်တို့ကိုထည့်ပြီးတော့အားလုံးကိုနှက်ဆက်သွားအောင်လို့ဇုံးကလေးနဲ့ခဏလောက်မှွေထားပေးလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒေယိုပုံးလေးကိုအုပ်ခါစူပွက်လာတဲ့ဒီဆက်တဲသွားပေးလိုက်ပါဟင်းရည်လေးစုပွက်လာပြီဆိုရင်တော့အဆက်ရတာအတွက်ကျွန်တော်ကငရုတ်သီးလော်၈တောင်းလောက်ကိုလက်ကလေးနဲ့ခြေပြီးတော့ထည့်ထားပေးလိုက်ပါမယ်အဆက်ရတာနဲ့ပဝင်းပစ္စည်းအလုံးကိုလည်းကိုယ်စိတ်ကြိုက်လို့သူလိုပြင်ဆင်ပြီးတော့လည်းသုံးဆောင်လို့ရပါတယ်ဝတ်သားမစားတဲ့သူတွေအတွက်ကတော့ကြက်သားတို့ငါးတို့ကိုလည်းအစားထိုးပြီးတော့ချက်လို့ရပါတယ်နောက်ဆုံးကြမှာကျွန်တော်တို့ရှမ်းနံနံရဲ့နံနံမင်းရဲ့ရှောက်ပလူးရွက်လေးအနှင်းငယ်တို့ကိုထည့်ပြီးတော့အရသာလေးကိုမြည်ကြီးကစိတ်ကြိုက်လို့သူလိုသုံးဆောင်လို့ရပါပြီဒီဟင်းလေးရဲ့ရတာကတော့အာဘူရှာဘူချင်းဆက်ရတာလေးဖြစ်ပြီးတော့တောက်လိုက်လို့ရှိရင်လည်း green တူသွားစေမယ့်ဟင်းကောင်းလေးတစ်ခွက်လေးဖြစ်ပါတယ်ချက်ရတာလည်းရန်ကုန်လွယ်ကူလို့ကျွန်တော်ပြန်ပြီးတော့မျှဝေပေးရခြင်းဖြစ်ပါတယ်ဟင်းချက်တဲ့နီးတွေကလည်းတောင်းနဲ့မတူကြသလိုဒေတာလည်းကွဲပြားပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုလည်းအဆုံးထိကြည့်ပေးလို့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နဲ့အတူနောက်ဗီဒီယိုတစ်ဒီမှာပြန်ဆုံပါမယ်